Son Excellence, oubliez. Votre Excellence, veuillez vous asseoir. Nika,
चनो गोरा है अच्छे ही मैं पेंशन हूँ लागे यखू ब्योमेंस का मपाउ जाओ तांजी तमांजी पीली तें ठेन तें चनो पी जना है तें पीवा Aidez-moi, Saku Yuku dresse sa voix. Monsieur le ministre, je suis très honoré de votre présence. Vous savez très bien que le gouvernement français travaille à établir de cordiales relations avec votre roi, au grand déplaisir des Britanniques. S'il vous plaît, posez-moi toutes les questions que vous souhaitez, j'y répondrai volontiers. Benno, Francis Nanganjaye Wenji, use very. Piojabi Yapu, Wenji Vitella. When ye hound the tega, Genoto Shuinando, Kuni Bemelo, Kati Pugin. यकू एरी गटी प्यापी पर्चो अंस रे मिनीस दीस सफेस तुन्रे आदिमिसियोनेस ए अनुवो मिनीस वेंजी दे लेचे मा सेले सांयुए में सुरे में जनेटी बालेने केया मी जाओ मा रीबा लुन्सियन पुलिटीक Nous n'avons toujours parlé, Chudam. Nous sommes toujours en guerre avec la Chine. Il n'y a que seulement deux mois que le cabinet et le ministre ont changé. C'est pour cela qu'il nous est difficile de vous montrer ce que nous pourrions faire. Cependant, ma présence dans votre capitale Ratanabon est suffisamment évidente pour vous montrer que l'attitude de la France n'a pas changé et qu'elle restera la même. สิยีไม่ปี้ปะเตผิดနေပါတယ်တဲ့ဝင်ကြီးเนี่ยအစိုးရအဖွဲ့အပြောင်းလဲကလည်းနှစ်လပဲရှိသေးလို့မြန်မာမိတ်ဆွေများအတွက်လက်တွေမပြနိုင်သေးတာပါတဲ့ဒါပေမဲ့သူကိုယ်တိုင်ရန်နာမှုနေပြီးတော့ရောက်ရှိလာခြင်းကိုထောက်ရှုခြင်းအဖြစ်ဖရန်စစ်တို့ရဲ့သဘောထားမပြောင်းလဲကြောင်းတတ်တည်ပြနေပါတယ်တဲ့မြန်မာ။ Faites-moi le plaisir de venir goûter à mon meilleur vin qui est excellent pour la santé. Veuillez s'il vous plaît me suivre. เซเว่นเนาะพี่ชมเนี่ยเอาตัวอย่างไปจ้างพี่ไปได้มั้ยเนี่ยเจ๊แม่ยะมึงเอาใส่ตัวพี่จ้ะโอเคจ้ะจ้าจะว่าอะไรเนี่ยเจ๊มาเนี่ยไปกูจ้องๆจะกูไม่ไหวพี่ว่ะจะโดนกูโดนเลยเสียบ้านเนี่ยอำมาโดนจ้าบ้านนี่เลยมึง Comment va-t-il? Votre ministre est-il satisfait? Il sera satisfait. Et s'il est satisfait, le premier ministre le sera aussi. Antin Kelawar et Lorraine. Ah, je suis ravi d'entendre cela. Oui, mais il reste to you, le ministre Kimon. Il penche du côté des Britanniques. À propos, allons-nous obtenir tout ce que nous avons demandé? Oh, vous l'aurez, soyez-en assurés. Vous aurez la permission de voir un comptoir français, de faire du trafic postal, d'exploiter des bateaux à Bapa sous les rivières, d'ouvrir en ligne de chemin de fer entre Mandalay et Tangu, et surtout
la permission d'exploiter les mines de rubis. Tenez, tous les détails sortent là. Merci beaucoup. Bon, monsieur, je dois vous laisser. Mon ministre m'attend. Au revoir.
ကျောင်းကအမရဘူးကမြို့ဝမင်းကိုပြောနော်အကျိုးကျောင်းတင်ရှောက်လာဟာကဲသွားစောင်းအောင်ပုံမင်းနေပါမင်းအရင်ကြီးကြီးချက်လာဒုတိယလွတ်သွားတယ်ပြုတ်ထင်တာလည်းအင်္ဂလိပ်တရှုလို့ထင်တာအဲ့တော့လေးရဖမ်းမိဘူးမိတွေကဆင့်ဆိုနေရဘလို့လွတ်သွားရလဲဗျဒီနေ့မနေ့တင်းမောကတ်တော့ တဲမဝါဆင်းလာလူတဲမှာမသိငါလည်းသူတယောက်တွေ့ရတယ်အဲ့တော့ကင်းနေတဲ့ဆစ်ဆေးမဲ့လုတဲ့ချိန်မှာဒီလူကရေထဲကုန်ကြပြီးထွက်ပြေးသွားတာဒေလာရှင်လာတော့မသိဘူးသူ့ပုံစံကသူ့ပုံစံတော့ရက်ခက်ပြက်ပြက်နှကမ်းမွေးရေးရေးနဲ့ရှမ်းတယောက်နဲ့တူတယ်တဲ့ကျုပ်တို့လူများဖြစ်နေလားမသိဘူးကျုပ်တို့တော့ညောင်ရမ်းကိုတော်လေးကိုနန်းတင်နိုင်မှာဖြစ်မယ်ကိုတော်လေးကတော့သူနန်းရဖို့ထဲ အင်္ဂလိပ်နဲ့ဖရန်စစ်အာနာလူနေတဲ့ချားမှာတိုင်းပြည်ကြောက်ကြမှာစိုးနေတယ်။ရွှေနန်းတော်အသွင်းသဘောအောင်ပြောတယ်။နောက်ဆုံးချိန်နေရအောင်ပြောရှိတယ်။တောင်းလဲမှုတစ်ခုလို့ဖြစ်နေလို့ထင်တာ။ဘယ်နဲ့ကခင်နဲ့တွေ့ဖို့ချိန်ထားတယ်။သူတို့အားပြုံးလာတယ်။ခင်ခင်ဆိုလို့ပါဗျာ။ခင်ဘုံကလည်းအားကိုးရပါပဲ။ဒါနဲ့သေးတော့သူလက်ထပ်ဖို့ကြီးရအောင်။ ဒီတဲ့ရင်ကြောင်းကုံတော့တော့မှန်းထားတာပဲဗျ။ကောင်းတယ်ဗျ။သိချင်တာပြီ၊ပွင့်ချင်တာပွင့်ပေါ့။ဒါပေမဲ့ဗျာ။သိချင်တိုင်းနဲ့မသိ။ပွင့်ချင်တိုင်းနဲ့မပွင့်နဲ့သစ်ပင်နဲ့ရှိတယ်တော့။ဘယ်တော့ပါဦးဆိုလို့လား။အိမ်မပြောပဲအနှုတ်ကခင်နေတာဒီသေးတော့ကပြောရမှာဖြစ်တယ်ဗျာ။ရှက်လည်းရှက်ပါ။သူ့ကိုမသိ၊ကိုယ့်သူမသိ။ရန်သူလားမိတ်ဆွေလားမသိဖြစ်။ ตัวตัวจินาเลยจะเจ้าบอกดาแม้ซ้อนน่อพ่ายเสร็จเลยสู้ฉินนั้นน่อมาจิ้นจ่าเนี่ยซ้อนน่อพ่ายป่าซ้อนน่อมันเปี่ยวไม่ใช่เอ๊ะกูเอ๊ะอ๋อสึกจักก็ไม่ซ้อเลยเหรอไม่ซ้อเลยไม่ซ้อไม่ทิ้งไม่ซ้อเลยป้องเกอป้องบ่าวไม่ทิ้งป้องเกไม่ทิ้งป้องเกงาเราไม่ทิ้งเฮ้ป้องเกไม่ทิ้งป้องเกไม่ทิ้งเฮ้กูว่าไม่ทิ้งเราไม่เปี่ยวจิ้งไปมา ဘာမလဲ။ကိုညညခုံညာရင်းနဲ့အချင်းများကြတာမှာပုံမှုလေ။ဘာအချင်းများကြ။ကိုလို့ပါ။ကလာဖြူရီရဲ့အသင်းမောဟာ။တမနိနဲ့လုကလာလို့အမြောက်ကြီးစားတော့မှလွယ်လွယ်နဲ့မဖောက်နိုင်ဘူးလို့။အကြကြီးကပြောသွားတော့လေ။အဲ့မှာပေါက်လာနေတော့ရင်ငုံပြီးတော့သင်းမောရဲ့ဝင်းကိုလေ။သူ့လှန်နဲ့ထိုးဖောက်ရင်ရရဲဆိုပြီးညညခုံညာရင်းနဲ့ပေါက်လာအာလာဝကထပြီး။သစ်ပြီး
แกจ่อยซ้นไข่แห่เต้นสู่ดุโลชาซวยไปผิดละเดตุเดียวจองน้อมมาเดียวเวดอกจี้จี้อ่ะล่ะชวยမျိုးတော်ဟုတ်ပဲဖြစ်ဟုတ်လားဟုတ်ဘောကပါဗျာနေမှာရှားပါလုံးတဟာနဲ့ชวยမျိုးတော်ကိုတက်လာတာဟုတ်တော့ ไอ้จุกูไปยะไม่ย่องดิเลยจ้าช้ําญาตาสิเด้ช้ําญาตาสิเด้ล่ะอ๋อถ้าพี่หันตาท้องจ้องเนี่ยนี้หนีไปบ่จุกเด้จะบุญจองกะดีหน้าเลยเป็นหาโกเสียเลี้ยบไปล่ะแกไปต่อจุกตุมาเฉิงสิดีอ่ะเว้ยลั้นคว่จ้าสิ သေးတော့မှငွေကြီးလိုနေပုံရတယ်။ရောက်ဒါယူထားလိုက်။ကျုပ်တို့ဘသူတွေဆိုရလဲမမေးနဲ့။ဒဲမာနေတာကိုလည်းမစုံစမ်းနဲ့။နောင်ကြီးကိုလာရင်လည်းတွေ့တော့မှာမဟုတ်ဘူး။လာလဲမလာလဲတော့။သေးတော့ဒီမှာညနေနေဝင်ချိန်အထိနေလို့ရတယ်။မမေးနဲ့ဆိုလဲမမေးတော့ပါဘူးဗျာ။ဒါပေမဲ့ကျုပ်ကတော့ကိုရင့်ကိုစัจကြကိုတော်လို့ပတ်လိုက်တော့မယ်နော်။ချိုက်တယ်လို့ပတ်။ ကလည်းခက်ကြပဲသူ့အာကိုရောမေဖျားကျက်ဓာတ်စာလေးပန်းလေးလာဝဲတာပြောင်းနေလိုက်တာ
Vous m'avez dit que vous nous. Ni ne la chine mia babé bien. Like penny la babé bien. Vous j'en. Vous j'en gang zila la nan jala zila. N'a du chien le sing à l'oubien maïa. General Lulu, chicken, mouille du poulot. N'y a du machiba ou bien. Chicken, mouille au lait. Nous sommes là, héros. A couler, zébé la rampe au. Outé de gaz ou amlou. Y'a tchèque. Oh, où j'en. On est là, le poète, le chouri, on m'y est là. C'est une énorme mime, bien. Tiens, paie, ma tombe bien. Oh, n'y a pas. Mais il m'y a un tombe, il m'y a un tombe, il m'y a un tombe. Non, mon gars, il y a un tombe, il m'y a un tombe. Oh, d'abord, y'a, oh, d'abord. Il y a un tombe, il m'y a un tombe, il m'y a un tombe. ที่ดูเนี่ยมาจะโจ้สวยเนาะเนี่ยเนี่ยมาตุยบีอาสิเนี่ยดูเนี่ยมาสุดดอมเจ้าก็รอเพียงเนี่ยนอกจากชีเปลี่ยนตุยอาบาดีสุบีนี่ได้สุดดอมเนี่ยเก๋สกัดเจ้าลูกอะไรก้าวมาเองผู้เจ้ากำลังเอี้ยดีจีตอนจะเกิดสาชีดีเลยสิคิงเคนเลยมาช่วยสาวเหนียวมีรบบ้างมามาว่าไปคิงเคนไล่ปุบีบ้างก้าวมาเองเจ้าก็คุยมีอยู่เนี่ย มาผู้เจ้าก็ไม่สกัดเปลี่ยนจะได้ทำให้เปลี่ยนเนาะที่เจ้าเอาเงินเรามาหมู่เบาน้าปีตัวขิงขิงอยากอุ้ยร้อนในป่าอุ้ยฟรานซ์มาฟรานซ์เป็นยังไงล่ะคือเป็นเพื่อนสนิทเราอยู่กูรู้มีกูจิตใจสิบสี่กูการที่เจ้าเปลี่ยนเราหมู่เบา ตัวขิงขิงมาแล้วในเต๋อบุรีสุราเลยมามองเลี้ยตีเอ็งทางนี้ต่อจากนั้นตัวมามองมันน่ารู้มันชื่อเสียงที่จริงที่นี่มาเกว่าได้ท้าวตั้งยี่ปีตัวยี่ปีสบายทุบไปเลยได้ยี่เจ้าบอกฉันเองก็ไม่บอกยูนี่ตรงนี้คอยอยู่ซีเวจิน เฮียเอาปอนี่ดีเดนโนตีมีติดจ้าเป็นมุกเอซานะปัตติฮารุเนกลับอยู่เอ็งเลยตัวเชียงกวาเต็มมันเนจาระวันเดนโนตีบิดาพิชเชนนัมรอกยาไดนามิงเดงไห้อะตูการอเดนโนโกอัลยอมมาเป้เร ที่กระเพียวยังโมอภิไตชีมงติจ้าวินเนี่ยบัดนี้จังรู้เปลี่ยนยังรู้มูมาเตชินเนาะเรนด้วยเส้นเย่เส้นเล็ดเดียวพงดอกจีพยามาเส้นตาก้วยตัวนี้เรามูยากิโลนี่ตัวเนี่ยไม่ยอมมาช้ามาไหนดี
စောကျေးဇူးတွေကိုတွေ့ရင်တသက်မမေ့ပါဘူးအပြင်အလန့်မှာကိုတူရင်အစောတွေလူဝဲချစ်တွေကိုမပေါက်ကြအောင်စောက်လျှောက်ထားတဲ့ကိုတူတွေအစောတော့ကျေးဇူးတရားမှာပါအစောတို့နဲ့ဆက်သွယ်ခြင်းအရင်ကထုတ်ခဲ့တဲ့အိမ်ကြီးဟာဒုတိယဝတ္တဆက်ဆက်သွယ်လို့ရပါတယ်စိတ်ချရတယ်အစောကိုတွေ့ရင်ဘယ်တော့တွေ့ရမှာလဲကိုယ်တို့ရဲ့ရေထဲမှာဘာတွေရှိလို့ဘာတွေပြောချင်နေလဲဆိုတာအစောသိတယ်ဒါပေမဲ့အစောဘာကိုပြောချင်နေလဲဆိုတာအစောသိနေတယ်လို့အစောဘာကိုဖြေရမယ်ဆိုတာကိုလည်းနားလည်ပြီးဖြစ်နေလို့အစောမှခင်နေရတာတိတိချာချာပြန်စဉ်းစားလိုက်ရင်အစောရောကိုသူတွေမှာကိုကိုကမပိုင်ကြဘူးမြင့်မြတ်တဲ့အရေးတော်ကြီးဟာအစောတို့တယောက်စလုံးစိတ်သွားတိုင်းကိုပါဖို့ခွင့်မပြုဘူးပြောပါစို့အစောပြောမဲ့စကားကိုကိုသူတွေနားထောင်နေပါတယ်အစောကိုယ်ကတင်းနေနေပိုင်တယ်လို့တင်းနေဟောနားနဲ့ဆိုင်နေတယ်ကိုတူရင်စိတ်ထိခဲ့သွားသလားရင်စိတ်မထိခဲ့ဘူးလို့တော့ညာချင်မဟုတ်ဆိုအစောမှတ်ပါတယ်ယောက်ျားဖြစ်နေရှင်နှလုံးရဲ့စေစားရနောက်အကန်းတစ်ဖွဲလိုက်ချင်ခဲ့မိတဲ့ကိုသူရဲ့ကမှားပါနောက်ချက်ကိုသူရဲ့ချက်တွေကိုမကြိုးစားတော့ပါမြင့်မြတ်တဲ့ပိန်ကြီးထိတ်ထားတဲ့ရေးတော်ကိုသူရင်တို့ရေးတော်နဲ့အောင်မြင်ပါစေလို့ဆုတောင်းခဲ့ပThank you.
မုတ်ခန်းသားပါလားအသေးတော့ကြီးမြတ်ကျော်ခင်ဗျားပါကတ်ပြရပါဟုတ်လားခုတော့ဘိုးကျော်ကောင်းလက်ထက်လွတ်နိုင်သေးလားအာဘာလဲတင်ရတော့ဒူးပါလားဟာကွာရုံထောင်တာရုံကြောင်အောင်မေးတယ်ဟဲ့ဘယ်နဲ့မိုးနဲ့စော်ပါမင်းဟဲ့ဒီရောက်နေရဟိုအခက်ပြေဘူးလေဟဲ့ကလေးဟာကွာဟာထားပါသည်ဖုန်းတော်ကြီးဖေဟာယခုရောက်ရှိလာသောရာဇသမားလွန်စွာမှမောက်မှလာပြီးရံပြုတ်လိုသောသဘောကိုထင်ထင်ရှားရှားပြနေပါလေဖေဟာသစ်ခိုးသည့်ကိစ္စမှာတရားဥပဒေအရအမိန့်တော်ချမှတ်ပြီးသည်ကိုကလဖြူတန်တမန်ပြန်ရောက်သည့်အထိစောင့်ဆိုင်ပါရဆိုခြင်းမှလည်းရေမြေတနည်းမင်းတို့၏အာဏာကိုကျူးကျော်ဆွတ်ဖက်ခြင်းသာဖြစ်ပါသည်ဖေဟာမြန်မာနိုင်ငံ၏တိုင်းတစ်ပါးကိစ္စရံများကိုအင်္ဂလိပ်အစိုးရ၏စီမံအုပ်ချုပ်ရာဆိုသည်မှာလဲဘေးတော်စင်ဘိုးတော်ဆက်မပြတ်နိုင်ရတကောတေစာစင်လာဆင်းသက်မြန်မာဧကရစ်မင်းတို့ရဲ့အာဏာစက်ကိုဒိန်းတို့ကလပြူလက်ထက်ကိုဝါကွက်အပ်တယ်လို့ဖြစ်နေပါသည်ခင်ဗျာခင်ဗျာကျွန်တော်မျိုးအနေနဲ့ဤမြတ်ထိပါရန်ဆလာသည်ကိုဆက်လက်တီးခိုင်ရန်မတင့်တော့ဟုတ်ထင်ပါသည်ခင်ဗျာရှင်ညာတော်ပိုင်ချဆင်ញင်တော်မူပါရန်ထဝါတော်ဥခိုက်ရှောက်ထားလိုက်ရပါသည်ခင်ဗျာ